တခြားတဲ့ဘုန်းကြီးတို့ဒီကနေကဲထုတ်ရအောင်ဗျာကျွန်တော်မှရှိတဲ့အားတွေအကုန်ကုန်သွားပြီဒါပေမဲ့ဒီနောက်ကမိန်းကလေးသုံးယောက်ကစိတ်မဝရဘူးထက်တော်နေကြတာကျွန်တော်ဒီကနေကဲထုတ်ကြအောင်ဟိုဥရလေဒီမင်းမြန်လာပါဆိုနေလားဥလားဟုတ်တယ်ဥရတဲလေးတော့မဆောက်နိုင်တော့လာပါနော်လာနော်နော်အဲ့လိုမလုပ်ရနဲ့လာခဲ့မယ်ပြောပြပြသူများခင်ဗျာကျွန်တော်တို့ဒီကနေကဲထုတ်ပေးကြပါကျွန်တော်ရှူကားတဲ့ဒီလုံးကြီးတော့ပါသွားပြီဒီလိုလုပ်နေတဲ့လေးတို့ဟာတဲလေးတို့ဥပစံနေအများကြီးပေးမယ်ဥတို့ဒီကနေလွတ်လာကြဥတို့သွားခွင့်မျိုးသွားခွင့်မျိုးဟုတ်လေလို့ချင်တာအဲ့ပတ်စံနေမှာမဟုတ်တာဦးရဲ့ဦးလို့ချင်တာပါပါအေးလုံးပါလေဒီကလေးလုံးပါလေလုံးပါလေလုံးနေလုံးနေဟာမကဲခိုင်းနေတာပါနားမကဲပါနားပါမင်းတို့ကကိုကိုတန်းတန်းဆွဲလဲမဟုတ်ဘူးမောင်တန်းတန်းဆွဲလဲမဟုတ်ဘူးဦးတန်းတန်းဆွဲဖြစ်နေတာအတန်းချောင်းတဲ့ဘုန်းကြီးတို့ဒီကနေကဲထုတ်ရအောင်ဗျာကျွန်တော်မှရှိတဲ့အားတွေအကုန်ကုန်သွားပြီဒါပေမဲ့ဒီနောက်ကကောင်းကလေးတို့ရောက်တော့စိတ်မဝနိုင်ဘူးထက်တောင်းနေကြတာကျွန်တော်ဒီကနေကဲထုတ်ကြပါဦးဟာဦးကလည်းဂျီယိုမြမြလာပါဆုံးနေတာဟာဟုတ်တယ်ဦးရဲ့တဲလေးတို့မဆောက်နိုင်ဘူးလာပါနော်လာနော်နော်အဲ့လိုမလုပ်ရနဲ့လာခဲ့မယ်ပြောပြပြသူများခင်ဗျာကျွန်တော်တို့ဒီကနေကဲထုတ်ပေးကြပါကျွန်တော်ရှူကားတဲ့ဒီလုံးကြီးတော့ပါသွားပြီဒီလိုလုပ်နေတဲ့လေးတို့ဟာတဲလေးတို့ဦးပစံနေအများကြီးပေးမယ်ဦးကဒီကနေလွတ်လာကြဦးသွားခွင့်မျိုးသွားခွင့်မျိုးဦးကလည်းအဲ့ပတ်စံနေမှာမဟုတ်လားဦးရဲ့ဦးလိုချင်တာအော်ဟာလောပါလေဒီကလေးလောပါလေတန်ငယ်ချင်းဟာမြပိုးနေလဲညိုးလို့ကွာလူကလည်းမျိုးတော့တော့ပဲရှိတော့ရဲ့ဟမ်မိမနီကကောင်းမလေးတုံးရောက်နေလိုက်လွတ်နေငါသွေးလိုက်တယ်နော်နည်းနည်းရှော့အောင်ကွာအေးကွာအစားတော့ရိုးတန်းတန်းထင်ပြီးတော့အဲ့ကောင်းမလေးတုံးရောက်ကိုခေါ်လိုက်တာကွာနောက်ဆုံးမနိုင်တော့လို့ကွာလိုက်လွင့်ပြီးတော့ပြေးမလို့ကွာအဲ့တော့သူကမလွတ်ဘူးကွာငါဇုတ်ကနေကြတာကွာငါလုံးဝမားသွားရှူကားလည်းဒီလုံးမိတာလုံးဝမားသွားတာကွာဟေးအောင်နင်အတက်က60နာကန့်နေပြီနော်ဒီပုံတိုင်းနဲ့ဆိုမလွယ်ဘူးအကောင်မလေးတွေခွာလိုက်ပါတော့ကွာအေးလို့ခွာနေတာမရဘူးကွာမင်းတို့ကကိုကိုတန်းတန်းဆွဲလဲမဟုတ်ဘူးမောင်တန်းတန်းဆွဲလဲမဟုတ်ဘူးဦးတန်းတန်းဆွဲဖြစ်နေတာကွာအဲ့ဒါမားသွားတာဖျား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 ကြည့်လိုက်ကြည့်လိုက်ဖုံးလာနေပြီအကောင်မလေး၃ယောက်ပဲဆက်တာငါတို့ဇုတ်တွေခေါ်နေတာပတ်စံပေးမယ်ဆိုလည်းမရဘူးပတ်စံမလို့ချင်းဦးကိုလို့ချင်တာတဲ့နာရောမအဲ့လိုချာတိတ်လေးတွေနောက်ဆိုရှောင်းမယ်ကွာချောင်းချောင်းဘုန်းကန်တော့ဟယ်လိုအေးတဲလေးတို့ဘာဥလာခဲ့မယ်ခဏနေဦးဒါပေမဲ့မနေ့ကလို့တော့ဇွန်မလောက်ကြနဲ့တော့ဥအားမရှိတော့ဘူးအဲ့လိုဇွန်လို့တော့မလာတော့ဘူးဟုတ်ပြီဟုတ်ပြီသူကောနဲ့ကိုဇွန်ကောနဲ့မလုံးမအောင်မလုံးမရအောင်ကွာကဲကလေးမလေးဥကတိတ်အားမရှိတော့အားပြက်နေအဲ့ဒါကြောင့်ဥထက်ဆယ်ဆအတောက်ခံနိုင်မယ်သူနဲ့မိတ်ဆက်သူကဥတငယ်ချင်းရဲ့ဒါသူလဲဆိုရင်မီးတို့တိုက်လို့ဝုန်းလို့ရတယ်ဟာတော့ပါပြီဥရဲ့မီးတို့ကဥပဲချစ်တာပါဆိုဟုတ်တယ်ဥကလည်းမီးတို့ကဥနဲ့ပဲပြောကောင်းတာဥနဲ့ပဲပြောချင်းနော်ကဲပါပြောနေရကြတယ်ဥအခိုင်းနဲ့ခေါ်သွားကြဥလာထားဟာဟာသာပါလို့လုံးနေလုံးနေပြောပေးရောဟာမကဲခိုင်းနေပါပါနားမကဲပါနားပါဒီဒီလေးอู้ตาနှိမ့်ဆက်ကြတော့ဟုတ်ဟုတ်ကလေအဲ့လိုမပြောပါနဲ့မီးတို့ကလေဥကိုတကယ်ချစ်တာเนาะကဲပါဟုတ်ပါပြီဟုတ်ပါပြီချစ်တာထားလိုက်တော့အခုဥဝိုင်းစပတ်မှာဘောလုံးဝဲလေးလောင်းလာအောင်မယ်ဥကဝိုင်းစပတ်မှာဘောလုံးဝဲလောင်းတာလားအဲ့ဒါဘယ်လိုလောင်းတာလဲဥရဲ့မီးတို့ပြောပြအောင်လीဟုတ်ပြီဥမီးတို့ပြောပြမယ်ဥဝိုင်းစပတ်အကြောင်းပြောပြရင်ဥကိုနောင်နေကြအဲ့လိုမနှိမ့်ဆက်တော့ဘူးမလားဟုတ်တယ်ဟုတ်တယ်ဟိုပြောပြလေအဲ့ဆိုရင်နော်ဟုတ်ပြီပြောပြမယ် wise bet ဆိုရင်နိုင်ငံတကာမှာလူစော်အများဆုံးယုံကြည်စိတ်ရတဲ့ site တစ်ခုဖြစ်တယ် wise bet မှာဆိုရင်ဘယ်မှာမှစော်လို့မရတယ် mobile legend mbn ပွဲတွေလည်းစော်လို့ရတယ်ဒါအပြင်တခြားစော်ချင်တာအမှန်တမ်းများကိုလည်းယုံကြည်စိတ်ချကစော်ကစားလို့ရတယ်ယုံကြည်စိတ်ချတဲ့ site တစ်ခုအနေနဲ့ကြေညာပေးတာမျိုးစိတ်မထင်းတဲ့သူတွေနဲ့အသက်မပြည့်သေးတဲ့သူတွေတခါလည်းမစော်ကြဘူးတိုက်တွန်းနေတယ် wise bet နဲ့လက်တွဲပြီးစော်ကစားခြင်းသူများ promo code thon wise ကိုသုံးပြီးတရားခိုင်လို့ဘောနဲ့ရောက်လို့ရတယ်မိတို့ရဲ့ဟိုအဲ့ဆိုဦးအဲ့ဒီ promo ကုန်နေရမှာ thon 8ကိုအသုံးပြုလို့ရှိရင်တရားရတိုင်းတော့ဘောနဲ့ရမှာပေါ့ဟုတ်တာပေါ့မီးရဲ့ wise bet လောင်းတဲ့အချိန် promo ကုန်နေရမှာ thon 8ကိုအသုံးရင်တရားရတိုင်းတော့ဘောနဲ့တော့ရမှာအော်ပြီးတော့နောက်တစ်ခုရှိရယ်နော် wise bet မှာစပြီးလောင်းမယ်ဆိုရင်ပထမဦးဆုံးလိုအပ်မဲ့ရာ telegram group ကို join ပြန်မှာဖြစ်တယ် telegram group ကို join မှာ wise bet မှာစပြီးလောင်းလို့ရမှာနော် telegram group ကိုမ join ရင်ဘာမှဆက်လုပ်လို့မရဘူးအဲ့ telegram group ရဲ့ link ကိုဦးအခုဒီဗီဒီယိုတင်ထားတဲ့ caption ရဲ့အောက်မှာ Telegram group link လေးချပေးထားတယ်။အဲ့ link လေးကိုနှိပ်ပြီးတော့ Telegram group ကို join ရုံပဲ။အဲ့ဒါဆိုရင်မီးတို့ wireless မှာဘောလုံးပွဲလောင်းလို့ရပြီ။မဆိုးဘူးနော်။မိုက်တာပဲ။အော်။အ
ဆိုလို့ရှိရင်ဟိုဦးကဖယ်သွားရရှိတယ်လို့လဲသွားမှာအပြင်သွားမှာလေဩမတော်ပါနဲ့ဦးရဲ့မျိုးနဲ့မင်းသားပါဒါဦးနေမကြတော့နေမလားမနေကြတော့ဟာဒီရေကနေအိမ်ပြောင်းမှာပဲရတော့မယ်အိမ်ပြောင်းမှာရဟာဦးဦးကဖယ်သွားလို့လဲအာပြင်းဦးကငါ့ကိုချက်ပြထပ်ပြပြလာမသိလာသားမသားလိုက်လိုက်လိုက်ဦးနေအောင်ဦးWhen is bad? Damn me, I'm your Jimbe.